မင်္ဂလာပါကျွန်တော်တို့ Home English Lesson ရနေပြီးတော့ကြိုဆိုပါရစေ။ဒီတစ်ပတ်ကျွန်တော်မျှဝေပေးခြင်းနဲ့သင်ခန်းစာလေးရတော့ Numbers ကိန်းဂဏန်းတွေအကြောင်းပဲဖြစ်ပါတယ်။ကိန်းဂဏန်းတွေကိုဘယ်လိုပြောမလဲပေါ့နော်။အဲ့တော့ကိန်းဂဏန်းတွေဒီတော်တော်များများတော့တည်ထားပြီးသားပါ။ဒါပေမဲ့အခြေခံတွေစပြီးတော့လေ့လာနေတဲ့သူတွေအတွက်တစ်ခုအကြောင်းဆိုပြီးတော့ဒီသင်ခန်းစာလေးကိုမျှဝေပေးတာဖြစ်ပါတယ်။အဲ့တော့ကျွန်တော်ကိန်းဂဏန်းတွေကိုစပြီးတော့လေ့လာတော့မယ်ဆိုရင်ဒီနှစ်ခုသိရပါမယ်။ Cardinal Number နဲ့ Ordinal Number ဆိုပြီးတော့ဒီနှစ်မျိုးကိုစပြီးတော့သိရပါcardinal ဆိုတာက1 2 3 4 5အရေအတွက်ကိုပြောခြင်းဖြစ်ပါတယ်ကျွန်တော်တို့အရေအတွက်ကိုပြောတာပါ now ordinal number ဆိုတာက first second third fourth fifth အခြေအနေတို့မျိုးကိုပြောခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီသင်ခန်းစာတွေအကိန်းဂဏန်းတွေကိုစပြီးတော့မပြောခင်အရေအတွက်နဲ့အခြေအနေတို့မျိုးကဘာလဲဆိုတာကိုစပြီးတော့သိအောင်ကျွန်တော်ကြိုးစားပါမယ်အဲ့တော့ဥပမာလေးကျွန်တော်ဒီမှာအေးလေး၅လုံးဆွဲထားပါတယ်အေးကတော့မညီဘူးပေါ့နော်အင်းလင်းအားလုံးဆွဲထားပါတယ်အဲ့တော့ဒီမှာအင်းလင်းအားလုံးကြည့်တယ်1 2 3 4 5 there are 5 houses in our street ကျွန်တော်ရဲ့လမ်းထဲမှာအင်းငါးလုံးရှိပါတယ်အဲ့တော့ငါးလုံးရှိတယ်1 2 3 4 5ဒါဒီအရေးအတွက်ကိုပြောခြင်းဖြစ်ပါတယ်အတိတ်တည်းကမှမှာကျွန်တော်ကထပ်ပြီးပြောလိုက်တယ်သုံးလုံးမြောက်သည်သုံးအင်းမြောက်သည်ကြွကြွရဲ့အင်းဖြစ်ပါတယ် the third one is jojo'sတော်ရင်မြောက်ဒီကြွကြွရဲ့အိမ်ဖြစ်ပါတယ်ဒါဒီအကျင်းအရေးတော်မြောက်ကိုပြောခြင်းဖြစ်ပါတယ်အဲ့တော့ပြီးသွားရင်လည်းအကျင်းရေးတော်မြောက်တွေကိုဘယ်လိုပုံစံပြောမလဲအရေးတွက်တွေကိုဘယ်မှာပြောမလဲဆိုတာကိုချက်ပြီးတော့ကျွန်တော်တို့ချက်ပြီးသိလာကျွန်တော်တို့ cardinal number အရေးတွက်လေးကိုပြောပါမယ်အရေးတွက်ဆိုတာခုနကျွန်တော်ရှင်းပြခဲ့သလိုပဲတစ်ခုနှစ်ခုသုံးခုအရေးတွက်လေးတွေကိုပြောတာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့သိရမှာက73ကနေ19 ठी ကိုကျွန်တော်က teen ဆိုတဲ့ဟာလေးနဲ့ထွက်ပါတယ်18လေးကိုကျွန်တော်တို့ကဖိပြောပြရပါမယ်now serbi ကလည်း20 30 40အစရှိဖြစ်အဲ့ဒါမျိုးဆိုရင်ကျွန်တော်က t ဆိုတဲ့ဟာလေးနဲ့ဆုံးပါတယ်ဒီနောက်မှာဖော်ပြပေးရပါမယ် chin t chin t အဲ့တော့ကျွန်တော်ရွတ်ကြည့်ပါမယ် 0 1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 1920အဲ့တော့ကျွန်တော် t လေးနဲ့ဆုံးပါတယ်27ဆိုရင်ကျွန်တော်ဒီမှာ tick လေးနဲ့ပေါင်းပြီးတော့21 22 23 24 25 26 27 28 29 30အဲ့တော့30 30 30 40 50 60 70 80 90အစားရှိသူတွေကျွန်တော်တို့ချက်ပြီးတော့ကြွသွားလို့ရပါတယ်နောက်ကျွန်တော်တို့ဒီမှာဆိုရင်တရားအောင်ဆိုရင်ကျွန်တော်က when100 လို့ခေါ်ရတယ်100တရားပါတကယ်လို့အဲ့တရားနဲ့ကြော်လာတဲ့ကိန်းဂဏန်းမျိုးတရား82ဆိုရင်ကျွန်တော်တို့ကဂျားထဲမှာ n လေးခံပြီးပြောပါမယ် 182 ဒီလိုနည်းနည်းကိန်းဂဏန်းများတဲ့ကိန်းဂဏန်းလေးကြတော့ဘယ်လိုပြောမလဲပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့စလေ့လာကြည့်အောင်အဲ့တော့ဒီမှာဆိုရင်မှားတာလွဲပါတယ်ကျွန်တော်ပုံစံလေးလက်ပြထားပါတယ်ဒီမှာ3ည3လုံးရှိတော့နော်3ည3လုံးပြီးသွားတာနဲ့ကျွန်တော်ကော်မာလေးတွေကုတ်ထားပါတယ်ပြမကျွန်တော်တို့ဒီစင်းစရာငွေကြီးမှလည်းဒီလိုကော်မာလေးတွေကျွန်တော်တို့ကုတ်ကုတ်ထားပါတယ်3လုံးပြီး3လုံးပြီး3လုံးပြီးတစ်ဖြတ်ပေါ့နော်အဲ့တော့ကျွန်တော်မှတ်အမှားကအနောက်ကနေစပြီးတော့တစ်ဖြတ်နှစ်ဖြတ်သုံးဖြတ်အဲ့လိုလေးမှတ်ပါမယ်အဲ့တော့3ည3လုံးတစ်ဖြတ်ပေါ့တစ်ဖြတ်နှစ်ဖြတ်သုံးဖြတ်လေးဖြတ်ငါးဖြတ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ဘယ်လိုသွားရမလဲဆိုတော့ဒီ3ည3လုံးပြီးတာနဲ့ကော်မာဒီကော်မာလေးကျော်လာတာနဲ့ကျွန်တော်တို့ကတောင်စင်လို့ပြောပါမယ်တောင်စင်လို့ပြောပါမယ်နော်ဒီဘက်ကကော်မာလေးကျော်လာတာ ਨੇ ဒါကိုကျွန်တော်တို့ကမီလီယံလို့ပြောပါမယ်။နောက်ဒီဘက်ကလေးတန်းမြောက်ကိုဘီလီယံလို့ပြောပါမယ်။နောက်ငါးတန်းမြောက်ကိုကျွန်တော်တို့ကထရီလီယံလို့ပြောပါမယ်။အဲ့တော့ဒီပုံစံလေးကိုအစစ်လိုက်အစစ်လိုက်လာတယ်ဆိုတော့ကျွန်တော်တို့ကတည်ထားပါမယ်။အဲ့တော့ထရီလီယံလာမယ်၊ဘီလီယံလာမယ်၊မီလီယံလာမယ်၊ပြီးရင်တောင်စင်လာမယ်၊ပြီးရင်ဟန်ဒရက်လာမယ်၊တောင်စင်ဆိုတာထောင်တထောင်အဲ့တော့တောင်စင်ပြီးတော့ကျွန်တော်တို့ရလာပါပေါ့။အဲ့တော့ဒီအားလေးဒီကဏ္ဍလေးကိုကျွန်တော်တို့ဘယ်လိုစပြီးတော့ပြောကြမလဲပေါ့အဲ့တော့ပြောတာလွယ်ပါတယ်ဘယ်လိုလွယ်လဲဆိုတော့ကျွန်တော်တို့186ပထမကျွန်တော်တို့ပြောခဲ့တယ်186ကိုဘယ်လိုပြောမလဲ186အဲ့လိုပုံစံမျိုးလေးတွေကျွန်တော်တို့တစ်ဖြတ်တစ်ဖြတ်နဲ့ပြောသွားပါပါအဲ့တော့ကျွန်တော်တို့ဒီကဏ္ဍလေးကိုလေ့လာကြည့်မယ်ဒီကဏ္ဍလေးကဘယ်နှဖြတ်ရှိလဲပေါ့တစ်ဖြတ်နှစ်ဖြတ်သုံးဖြတ်လေးဖြတ်လေးခုရှိပါတယ်အဲ့တော့လေးခုရှိပါတယ်အဲ့တော့၄ခုရှိတော့1 2 3 4၄ခုမြောက်ကကျွန်တော်တို့ဗာလဲဆိုရင်ဘီလီယံလို့စပြောပါမယ်အဲ့တော့ဘီလီယံမှာ186ကိုရေးပြောပါမယ်186 billion
ဆက်တစ်ဖြတ်ပြီးပါပါပြီ။ပြီးရင် any bari ထည့်ပြောစရာမလိုပါဘူး။186 billion billion ပြီးတော့ကျွန်တော်ဘာပြောမလဲ။ million လာပါမယ်။75 million million ပြီးပါလာမယ်။တောင်စင်လာပါမယ်။436,000ပြီးတော့ရင်ဒီမှာက81ဆိုတော့81အဲ့လိုလေးပြောလိုက်ရုံပါပဲ။အဲ့တော့ကျွန်တော်တို့တစ်ခေါက်ပြန်ပြောပြပါမယ်။186 billion 75 million 436,000 81အဲ့လိုလေးကျွန်တော်တို့ကိန်းကနေအောင်ပြောပါမယ်နောက်တစ်ခုကျွန်တော်တို့ထပ်ကြည့်ပါမယ်ဘယ်နှဖြတ်လဲပေါ့နော်1 2 3တစ်ဖြတ်ဆို3လုံး3လုံးစီပေါ့နော်1 2 3 1 2 3ဆိုတော့ဒါ3ခုမြောက်ကျွန်တော် 1 2 3 3ခုမြောက်ကိုကျွန်တော်က million လို့ပြောပါမယ်အဲ့တော့65ဆိုတော့65 millionmillion ပြီးတော့ကျွန်တော်တောင်စီပြောပါမယ်365,000အဲ့တော့နောက်ကတုံညာသုံးလုံးဆိုတော့ဘာမှပြောစရာမလိုတော့ပါဘူးနောက်တစ်ခုဒီမှာကျွန်တော်တို့45တစ်ဖြက်နှစ်ဖြက်တစ်ဖြက်နှစ်ဖြက်အဲ့တော့နံပါတ်1ကတောင်စီဖြစ်ပါတယ်အဲ့တော့45ဆိုတော့45,000တုံညာသုံးလုံးဆိုတော့ကျွန်တော်တို့ဘာမှပြောစရာမလိုပါဘူးဒါဆိုရင်ကျွန်တော်တို့ဒီပင်ကနန်းလေးတွေကိုဘယ်လိုပြောအောင်လဲဆိုတော့ပုံစံလေးရသွားပြီလို့တော့ထင်ပါတယ်အဲ့တော့ဒါပေမဲ့ကိုယ့်ကိုပြန်ပြီးတော့အလွတ်ပြောလို့ရအောင်လို့ဒီပုံစံလေးကိုတော့ကျွန်တော်တို့မှတ်ထားချက်ထားပါမယ်အဲ့တော့အနောက်ကနေပြီးတော့ကျွန်တော်စပြီးတော့တစ်ဖြက်တစ်ဖြက်စကြည့်ပါမယ်เนาะကျွန်တော်နောက်တစ်ခါပြန်ပြောပါမယ်အဲ့တော့ဒီ3ညာ3လုံးရဲ့အရှိကျော်လာတဲ့ကျွန်တော်တို့တောင်စင်ကိုပြောပါမယ်အဲ့တော့တောင်စင်ပြီးွားရင် million million ပြီးရင် billion billion ပြီးရင် trillion ဒီလိုလေးလာပါတယ်အဲ့တော့ဒါလေးတွေကိုကျွန်တော်တို့မှတ်ထားအောင်ပါပြီးရင်လည်းကျွန်တော်တို့ဒီကိန်းကဏ္ဍလေးကိုလည်းကိုယ့်ကိုချပြီးတော့ရေးကြည့်ပါရေးကြည့်ပြီးတော့ပြောကြည့်ပါအဲ့လိုမျိုးလေ့ကျင့်မယ်ဆိုရင်ဒီကိန်းကဏ္ဍလေးကျွန်တော်တို့ပြောရတာအဆင်ပြေပါပါအဲ့တော့နောက်ပြီးတော့ကျွန်တော်တို့ဒီ ordinal number ပေါ့နော်ကျွန်တော်တို့အကျဉ်းအတွက်မြောက်ကိန်းကဏ္ဍလေးတွေကိုဆက်ပြီးတော့လာအကျဉ်းအတွက်မြောက်လေးတွေပြောတာကိုလေ့လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပရမအကျဉ်းမြောက်ဒုတိယအကျဉ်းမြောက်တတိယအကျဉ်းမြောက်ဆိုရင်ဒီလိုလေးပြောပါမယ် first second third fourth fifth အဲ့တော့ဒီမှာကျွန်တော်လေးကျဉ်းမြောက်ငါးကျဉ်းမြောက်ဆို th လေးနဲ့စုံတာဆိုရင်ကျွန်တော်တို့ကဒီတွားနှစ်ခုကြားတဲ့ကိုရှာလေးထိုးထည့်လိုက်ပြီးတော့လေးလေးဆွဲထိုးတာပေါ့နော်အဲ့လိုမျိုးလေးဟိုမသိရင်ကျွန်တော်တို့မျက်နှာရှာထိုးပြီးပြောင်းနေတဲ့ပုံစံမျိုးပေါ့နော် 4th 5th 6th အဲ့လိုမျိုးလေးပေါ့နော်အဲ့လိုမျိုးလေးကျွန်တော်တို့ပြောရပါတယ်အဲ့တော့ကျွန်တော်တို့ဒါလေးလိုတော့လေ့ကျင့်ရပါမယ်အဲ့လိုပြောသွားပြီးတော့ကျွန်တော်20ချိန်မြောက်30ချိန်မြောက်40ချိန်မြောက်ဆယ်ပြည့်ဆိုရင်ကျွန်တော်တို့က year ဆိုတဲ့အတန်လေးပါထွက်ပါတယ် 20 year 30 year 40 year အဲ့လိုမျိုးလေးထွက်ပါတယ်အဲ့တော့နောက်တစ်ခုကကျွန်တော်21ဆိုတော့ကျွန်တော်တို့ 21stအဲ့လိုမျိုးလေးပြောပါရဲအဲ့တော့နောက်တရားချိန်မြောက်ဆိုရင်တော့100အဲ့လိုမျိုးလေးပြောပါရဲဒါဆိုရင်ဒီပုံစံလေးတွေကိုကြည့်ပြီးတော့ကျွန်တော်ကအစားထိုးပြီးတော့ကိုယ့်ကိုလေ့ကျင့်ပြီးတော့ပြောကြည့်မယ်ဆိုရင် ordinal number အချိန်ရွဲ့မြောက်လေးတွေကိုပြောလို့အဆင်ပြေမယ်လို့ကျွန်တော်အခုမျှဝေပေးလိုက်တဲ့သင်ခန်းစာလေးကိုဒီ kingdom ပေါ့နော် kingdom ပြောတဲ့သင်ခန်းစာလေးကိုအခုအခြေခံနေစပြီးတော့လေ့လာနေတဲ့လေ့လာသူတွေတော့တခုရသွားမယ်လို့မျှော်လင့်ပါတယ်တော့တရှိပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။နောက်လည်းအင်္ဂလိပ်စာအခြေခံတွေအစင်းမြင့်သင်ခန်းစာတွေကိုတဖြည်းဖြည်းချင်းစူးစမ်းပြီးတော့တင်ဆက်တော့ပါမယ်။ကျေးဇူးအများကြီးတင်ပါတယ်။